စာပါတော့ကလေးရဲ့ထွေထွေအုပ်ချုပ်ကြီးမှုဦးစီးမှုနဲ့တကွခရဲ့ထွေထွေအုပ်ချုပ်ကြီးဦးစီးဌာနမှာဝန်ထမ်းမိသားစုအားလုံးကိုဆရာတော်တွေနဲ့ Merry Christmas လို့ရှိပနာမှာတို့ဆက်လိုက်ပါတယ်အခုလိုတရားဟပါတဲ့ဒီဇင်ဘာလရဲ့မနက်ခဲလေးမှာဘုံချစ်တဲ့နဲ့ပြီးဆုံးတော့ဒီကြီးမင်းများအားလုံးနဲ့ခင်မရင်းနှီးစွာခရစ်မတ်ပွဲကိုအကျူကျင်းပဖို့ရဖိတ်ကြားခြင်းခံရတဲ့အတွက်ကျွန်တော်တို့ဆိုမှာဘုံလူဝန်တာဒီတိပြပါတယ်လူဟူရောတတော်ရီတကူကောင်တကူရောတိတန်နေလို့မရပဲအများနဲ့လက်တွေပေါင်းတဲ့နေထိုင်တတ်တဲ့သဘောသဘာဝရှိသည်ဖြစ်ရာဝမ်းမြောက်သူနဲ့အတူဝမ်းမြောက်၍ငုံကြွေးတော်သူတို့နဲ့အတူငုံကြွေးခြင်းသည်အမွန်မြတ်ဆုံးသောလူချင်းဝတ္တခုဖြစ်ကြောင်းဓမ္မကျမ်းစာရောမကျမ်းစာထဲမှာရှင်ပေါလုကအတိအလင်းမြင်မှာခဲ့ပါတယ်ဝမ်းမြောက်တော်သူတို့နဲ့အတူဝမ်းမြောက်ခြင်းသည်ပျော်ရွှင်ခြင်းအစတူပွားရှိပြီးဝမ်းနေတော်သူတို့နဲ့အတူဝမ်းနေခြင်းသည်ပူဆွေးခြင်းတော်ကတဝက်ရော့ပါရှိပါတယ်ဒီချမီတာမတဘာမီဒီယာကျွေးမှာမတင်ရှိနေလို့ကျန်းစာလာတဲ့အတိုင်းကျွန်တော်အားလုံးမီဒီယာကျွေးမှာမတင်ကြရှိနေလို့ဆိုထားတဲ့အတိုင်းကျွန်တော်အားလုံးဘုရားသားသမီးများပြီးတဦးနဲ့တဦးအပြန်လာမိတာထားပြီးတိုင်းပြည်နဲ့လူမျိုးအတွက်ပေးအပ်ထားတဲ့တာဝန်များကိုအကောင်းဆုံးဆက်လက်ထမ်းဆောင်ကြပါစို့ကျွန်တော်တို့ဟာကုနီကုဟန်နဲ့ဘဝမှာအကောင်းဆုံးဖြစ်အောင်ကြိုးစားနေကြရတော့တယ်ကုတုစေလူသားပြီးလို့အပြည့်နဲ့အားနဲ့ချစ်ကိုစီဒီကစမေပါခရစ်စမတ်ချင်းခါတမယမှာဝီအားနဲ့ချစ်ကိုတူကနားလည်မှုအပြည့်အဝဖြစ်အပြန်လာခွင့်လွတ်သိခံကြဖို့အခွင့်ကောင်းအားကောင်းပဲဖြစ်ပါတယ်ဒါကြောင့်ဘုရားပြီးတဲ့ခွင့်ပြုကိုကျူးစီစီအသုံးပြု၍တဝနဲ့တဝမိကောပွားများကအတူလက်တွင်းနေထိုင်ကြခြင်းအဖြစ်လူငယ်တော်ယေရှုပြီးတော်မူသောလူဆောင်တော်မူသောငြိမ်းချမ်းခြင်းဝမ်းမြောက်စွာလန်းခြင်းကောင်းခြင်းမင်္ဂလာကိုအပြည့်အဝခံယူကြပါစို့တရားအားနဲ့လူတော်မရတောင်းအားနဲ့လူတော်ရယေရှုတဲ့စီစုလို့စကားအတိုင်းကဘာငြိမ်းချမ်းရေးအမိငြိမ်းချမ်းရေးမြို့ကြီးစွာရက်ွက်မိသားစုတဲ့ငြိမ်းချမ်းရေးအတွက်မိမိတို့ကြာရကန္တာတီမှာပူပေါင်းပါဝင်ဖန်ဆောင်ကြပါမဲဆုရင်ကျွန်တော်တို့မှာအလိုအပ်ဆုံးတော့စစ်မှန်တော့ငြိမ်းချမ်းရေးကိုဧကအမှန်ရရှိပြီးကွန်ပျူတာရတဲ့နိုင်ငံဖြစ်လာမှာဖြစ်ပါတယ်ဤထူးမြတ်လာတော့စုကြည်တော်များတို့လည်းဆရာတော်အမေမေတ္တာပုစုတောင်းပြပါတယ်ဒီကုန်းချုံနေနဲ့လူကြီးမင်းများရဲ့မိသားစုတိုင်းအခွင့်အစည်းတိုင်းတရားစီတိုင်းအပေါ်မှာသူငယ်တော်ယေရှုဆောင်လာမဲ့ခရစ်စမတ်ကောင်းချီးမင်္ဂလာနဲ့နိတိမင်္ဂလာဖျားဖျားတည်ရောက်ပါစေကြောင်းဆန္ဒပြုစုမှန်ကောင်းပြီးရင်ဒီကုန်းချုံအပ်ပါတယ်ကျေးဇူးများတင်ပါတယ်